အားလုံးပဲမင်္ဂလာပါခင်ဗျာ APTC မှကြိုဆိုလိုက်ပါရစေ။ကျွန်တော်ဒီကနေ့မျှဝေပေးမယ်ကြောင်လေးကတော့ကျွန်တော်တို့ကွန်ပျူတာနဲ့အင်တာနက်သုံးနေတဲ့ဥတိုင်းကြုံတွေ့ရတဲ့ပြဿနာလေးတခုဖြစ်ပါရစေ။เนาะအဲ့ဒါဗာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီကိုသုံးတဲ့ browser ရဲ့ဒီဘေးနားမှာပေါ့เนาะကျွန်တော်အမြဲတမ်း notify box ကြီးတွေတက်နေတာမျိုးလိုကြော်ညာလေးတက်လာတာမျိုးလိုเนาะဒါမျိုးလေးကိုကျွန်တော်ပိတ်တဲ့နည်းလေးကိုကျွန်တော်ဒီကနေ့မျှဝေလိုက်ပါရစေ။ဆိုတော့ကျွန်တော်တို့ browser တစ်ခုနဲ့တစ်ခုမတူတဲ့အတွက်ပိတ်တဲ့နည်းလေးလည်းမတူပါဘူးเนาะဒါပေမဲ့ကျွန်တော်ဒီကနေ့ ညဝေပေးမှာကတော့ကျွန်တော်တို့အဓိကကျွန်တော်တို့အသုံးပြဆုံးပေါ့နော်အသုံးပြတာအများဆုံးဖြစ်တဲ့ဒီ Chrome browser နဲ့ Mozilla Firefox browser လေးမှာကျွန်တော်တို့ပြတဲ့နည်းလေးကိုကျွန်တော်ညဝေပေးမှာဖြစ်ပါတယ်ဆိုတော့ပထမဆုံးကျွန်တော်တို့ဒီမှာ Chrome browser လေးပေါ့နော် Chrome browser လေးကိုကျွန်တော်တို့ဖွင့်လိုက်ပါမယ်ဒီ Chrome browser ထဲမှာကျွန်တော်တို့ညဏ်းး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 း ပြ <rium> ီးသွားလို့ရှိရင်ကျွန်တော်ဒီမှာစစ်တင်ဆွာလေးကိုတချင်နှိပ်ပါနော်စစ်တင်ဆွာလေးရှိတယ်စစ်တင်ဆွာလေးကိုတချင်နှိပ်ပါဟုတ်ကဲ့ကျွန်တော်တို့ဒီထက်မှဆိုလို့ရှိရင်လည်းကျွန်တော်တို့ဟိုစစ်တင်ဆိုတဲ့နောက်မှာနော်ကျွန်တော်ဒီစစ်တင်ရဲ့နောက်မှာကျွန်တော်ကာစာလေးကိုတချင်ချလိုက်ပါဒါသူ့ရဲ့လင့်ကလေးပေါ့နော်ဒီကာစာလေးကိုချလိုက်ပါချချပြီးတော့ရင်ကျွန်တော်တို့ကီးဘုတ်ကဆစ်လက်လေးနှိပ်လိုက်ပါနော်ဆစ်လက်ဆိုတာဒီကျွန်တော်မြန်မာလိုဆိုလို့ရှိရင်တော့မြင်ဆောင်လေးကိုသုံးပါတယ်ဆစ်လက်ဆွာလေးကိုတချင်နှိပ်ပါပြီးသွားရင်ကျွန်တော်တို့အဲ့ထက်မှာ C O N T E N D လို့ရိုက်ထည့်ပါနော် Contents, no, content ပေါ့နော် content လို့ရိုက်ထည့်လိုက်ပါပြီးတော့ရင်ကျွန်တော် enter ခေါက်ပါနော်ဒီမှာကျွန်တော် select select ရွေးမယ်ပြီးရင် content လို့ရွေးမယ်ပြီးရင် enter ခေါက်မယ်ပေါ့နော်ပြီးတော့ရင်ကျွန်တော်တို့ဒီဘယ်မှာသွားပိတ်မှလဲဆိုတော့ဒီ owner လေးမှာကျွန်တော်တို့ notification ဆိုတာလေးရှိပါတယ်ဒီ notification ဆိုတာလေးမှာကျွန်တော်ဒီမှာမျှားလေးရှိတယ်ပေါ့နော်သူ့ addition နေပါသူ့ addition နေတဲ့အခါမှာဒါကျွန်တော်တို့ computer ထားတဲ့ website တွေဒီမှာပေါ်လာမှာဖြစ်ပါတယ်နော်အဒီမှာတော့ကျွန်တော် Facebook နဲ့ YouTube နှစ်မျိုး ကွန်ပျူတာထားရပေါ့เนาะဒါတခါတလေကြာတော့ကျွန်တော်တို့ရှိတဲ့ website တွေဘာတွေသွားဝင်နေကြမျိုးမှာတို့ website ကိုကျွန်တော်တို့ကအလောက်ပေါ့เนาะခွင့်ပြုပေးလိုက်တယ်အဲခွင့်ပြုပေးလိုက်တဲ့အတွက်ကြောင့်တို့ကနေကြော်ညာ box ကြီးတွေတက်ပေးတာမျိုးတက်တက်လာတာမျိုးမျိုးကိုကျွန်တော်တို့ကအဲ့လိုမျိုးပြဿနာတွေကြုံတတ်ပါတယ်ဆိုတော့ကျွန်တော်တို့တကယ်လို့ခွင့်ပြုပေးထားတယ်ဆိုလို့ရှိရင်ကျွန်တော်ဒီနေရာလေးမှာပေါ်လေမှာဖြစ်ပါတယ်ဒီမှာကျွန်တော်ပြစ်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့သူ့ behind လေးမှာ asset လေး30ဆရှိတယ်เนาะ asset လေး30ဆကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ပြီးတော့ကျွန်တော် remove ဆာလေးကိုနှိပ် အစစ်လေး300ကိုတချစ်နေလိုက် remote ဆော့လေးကိုတချစ်နေဒီလိုမျိုးလေးပြန်ပြင်ရပါပြီဒီပေါ်ဟာလေးတွေတော့ကျွန်တော်ဖြစ်စီရမလိုပါဘူးเนาะဒီ data လေးတွေမှာကျွန်တော်အစစ်လေး300ပါတဲ့ဖြစ်လို့ရတဲ့ remote နဲ့ဖြစ်လို့ရတာလေးတွေကိုကျွန်တော်အကုန်ဖြစ်လိုက်ပါအဲဒါဆိုရင်ကျွန်တော်ဒီမှာ notification တွေဆော့ထဲမှာကျွန်တော်ပိတ်ပြီးထားပြီးပါတော့နောက်တစ်ခုကတော့ကျွန်တော်ဒီ owner လေးမှာဟို pause ဆော့လေးရှိပါတယ်เนาะဒီ owner လေးမှာကျွန်တော် pause ဆော့လေးရှိပါတယ်သူ့ရဲ့ဘေးနားမှာလည်းမြားလေးရှိတယ်သူ့တချစ်နေလိုက်ပါဒီဆဲမှာလည်းကျွန်တော်တို့ ဟုတ်ခွင့်ပြုပေးထားတဲ့ website တွေကိုတွားပြီးတော့ပြည့်ရပါမယ်ဒီမှာဆိုလို့ရှိရင်ကျွန်တော်ဒါခွင့်ပြုပေးထားတဲ့ website ပေါ့နော်အဲ့သူရဲ့ဘေးနာလေးမှာအစစ်လေး30ရှိသေးတယ်ကျွန်တော်တို့သူထစ်ချနေလိုက် remote ဆော့လေးကိုထစ်ချနေပါနော်ဟုတ်ကဲ့ပါပြီးရင်ကျွန်တော် binnet ပြန်ထည့်ပါမယ်ဒီမှာ binnet ပြန်ထည့်ပါမယ်ဒီ owner လေးမှာကျွန်တော်တို့စစ်တန်လေးတခုရှိသေးတယ်နော်ကျွန်တော်ဒီမှာ down arrow လေးရှိသေးတယ်သူထစ်ချနေလိုက်ပါဒီ owner လေးမှာမှာကျွန်တော်တို့ ADS ဆာလေးရှိသေးတယ်နော် ADS ဆာလေးကိုကျွန်တော်ဒီဘေးနာမှာမျှလေးရှိသေးတယ်ထစ်ချနေပါအဲ့ဒီတော့ကျွန်တော်ဒီတဲ့မှာလဲကျွန်တော်ခွင့်ပြုထားတဲ့ browser တွေရှိလို့ရှိရင်ကျော်တို့ဟိုပြန်ပြီးတော့ပိတ်လို့ရပါတယ်ဒီမှာသွားပြီးတော့မဖွင့်ပေးထားနေเนาะဒါလေးကိုကျော်တို့ပိတ်ထားလိုက်ပါเนาะအဲဆက်လို့ရှိရင်ကျော်တို့ဒီ Chrome browser အတွက်ပိတ်မဲ့နေရာ၃နေရာပေါ့เนาะ၃နေရာကျော်တို့အပေါဆုံးက notification เนาะ notification ရဲ့နောက်တစ်ခုကဒီမှာ pop up ဆာလေးရဲ့နောက်တစ်ခါ ads ဆာလေးရဲ့၃မျိုးပေါ့ဒီတစ်ထက်မှာဒီ၃မျိုးလေးမှာကျော်တို့ပိတ်လိုက်ပြီးဆိုလို့ရှိရင်ဒီ Chrome browser အတွက်ကကျော်တို့အဲ is သုံးလို့ရသားပါ ಬಿ ကျော်တို့ဘာမှအယောင်နောက်စရာ ပြန်နေလို့ဒီ box တွေကြောင်ချာတွေတက်လာတော့เนาะဒီကြောင်ချာ box တွေ notification တက်တယ်ဆိုတော့ကျွန်တော်ဒီ computer နဲ့ internet တုံးနေတူတိုင်းဟိုခဏခဏဂျင်သွားတယ်ပြဿနာလေးတခုပါเนาะနောက်တစ်ခါကျွန်တော်တို့ဒီ Mozilla Firefox ပေါ့เนาะ Mozilla Firefox နဲ့ပြင်မယ်ဆိုရင်ကျွန်တော်ဒီ Firefox လေးကိုဖွင့်လိုက်ပါเนาะသူ့ဘေးနားမှာလေကျွန်တော်ဒီမှာ value 3ခုရှိတယ်ပေါ့เนาะဒီ set option နဲ့ဝင်တယ် value 3ခုရှိတယ်သူ့တရှိနေကျွန်တော်တို့ option ဆိုတာလေးကိုတရှိနေ နေ no, solution, aro, o, e, no? ာ်အဲဒါဆိုလို့ရှိရင်လေရတယ်ဒါမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ keyboard က order list ကို fill ထားလိုက်နော်ဒီ keyboard က order list ကို fill လိုက်တဲ့အခါမှာတဲ့ကျွန်တော်ဒီပုံမှာ tool list ကြီးကြာလာလိမ့်မယ်နော်ဒီ tool list တွေကကျွန်တော်တို့က tool ဆိုရလိမ့်ရှိတယ်နော်ဒီပုံကကျွန်တော်တို့စစ်တင်ချင်းနဲ့ထည့်ရပါဘောနော်ဒီမှာ tool ဆိုရလိမ့်ရှိတယ် tool ဆိုရလိကိုတချင်းနေပါ option ဆိုရလိကိုတချင်းနေပါအတူတူပါပဲနော်အခုနောက်ကျွန်တော်ဒီကသွားလိုက်တဲ့ option နဲ့ဒီ option နဲ့ကအတူတူပါပဲနော်ဒီ option နဲ့ရောက်သွားပြီဆိုလို့ရှိရင် privacy and security ဆိုတာလေးရှိရနော် privacy and security ဆိုတာလေးရှိတယ်သူတို့တချင်နှိပ်ပါဒီ owner လေးကိုနည်းနည်းလေးရှင်းလိုက်ပါနော်ဒီ owner လေးမှာကျွန်တော်ဒီနည်းလေးပေါ့နော် block box ဆိုတဲ့နေရာလေးမှာကျွန်တော်တို့ exception ဆိုတာလေးရှိပါတယ်ဒီ exception ဆိုတာလေးကိုတချင်နှိပ်ပါပြီးတော့ဒီမှာကျွန်တော်ဟို computer ထားတဲ့ website တွေပေါ်နေပါလိမ့်မယ်နော်ဒီထည့်က website တွေရှိနေမယ်ဆိုရင်လည်းကျွန်တော်တို့က remove all website ဆိုတာလေးကိုတချင်နှိပ်ပါ နော်ပြီးရင် set chain ဆို वाली ကိုတချင်နှိပ်ပါနောက်တစ်ခါကျွန်တော်တို့ဒီအောက်မှာတခုရှိသေးတယ် ADS ADD ပေါ့နော် it on ဆို वाली ရှိသေးတယ်ဒီအောက်မှာလည်းပဲကျွန်တော်တို့ exception နဲ့ဝင်ပါပြီးတော့ကျွန်တော်တို့ remove oversight ဆို वाली ကိုတချင်နှိပ်ပါ set chain ဆို वाली တချင်နှိပ်ပါနော်ကျွန်တော်ဖိုင်အပေါ်မှာဆိုရင်ဒီနှစ်နေရာလေးကျွန်တော်တို့ကပိတ်ထားလို့ရရှိရင် container box တွေတက်မလာတော့အောင်နော် ဟုတ okay, ်ကဲ့ပါဒီကနေ့သင်ခန်းစာလေးကဒီကနေ့မျှဝေပေးလိုက်တဲ့ကျွန်တော်အကြောင်းရလေးကဟိုအားလုံးတွေ့လဲကြိုးရှိမယ်လို့ကျွန်တော်မျှော်လင့်ပါရယ်အားလုံးလည်းဟိုဒီနီးလေးတွေကိုကျွန်တော်ပြော်လိုက်တဲ့အတွက်ကြောင့်နားလည်သွားနိုင်မယ်လို့ထင်ပါတယ်အားလုံးလည်းအဆင်ပြေကြပါစေနော်ဒီနီးစတဲ့လေးတော့ကျွန်တော်ရဲ့ဒီ special internet online class ရဲ့ဟိုနောက်ဆုံးသင်ခန်းစာလေးဖြစ်ပါတယ်နော်အားလုံးကိုကျွန်တော်ပူတူတရှိအောင်ပါနော်ကျွန်တော်ရဲ့ဒီသင်တန်းသားတယောက်ကလာပြီးတော့လည်းတောင်းဆိုထားတာလည်းဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်မျှဝေလိုက်တာဖြစ်ပါတယ်နော်အားလုံးလည်းအဆင်ပြေကြပါစေခင်ဗျာမင်္ဂလာရှိသောနေ့ရက်လေးဖြစ်ပါစေ